ရိတ်သက်ကြီးအားလုံးပဲမင်္ဂလာပါ။ဒီနေ့တင်ဆက်ဖို့ရွေးချယ်ထားတဲ့သတင်းတွေကတော့ခုနကဖြစ်သွားတဲ့နေပြည်တော်တိုက်ခိုက်ခံရမှုမှာဗိုလ်ချုပ်ဟောင်းတန်းရွှေနဲ့ဆေးရရှိမိသားစုရာကနန်းနီးပါးတေဆုံးသွားတဲ့သတင်းဟာနိုင်ငံတကာသတင်းစာမျက်နှာတွေထက်မှချက်ချင်းဆိုသလိုဖော်ပြနေကြတယ်ဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့မတရားမြုပ်နယ်တွင်အင်စည်းကားဖြင့်ထွက်လာသောစစ်သားများကိုတိုက်ခိုက်မှုစစ်ဗိုလ်တဦးတေဆုံး6ဦးမြို့တွင်တက်ဆွဲထားသောစစ်သားများကိုဒရုန်းဖြင့်ဤဘုံကျဲတိုက်ခိုက်မှုတဦးသေးမန္တလေးတိုင်းပြင်ဦးလွင်ခရိုင်မတရားမြို့နယ်ကြောက်တရားကျေးရွာမှအင်စီကားဖြင့်ထွက်လာသောအကြမ်းဖက်စစ်သားများကိုမိုင်းဆွဲပြီးပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်ဗိုလ်တဦးသေဆုံးခဲ့ကြောင်းမတရားမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖထံမှသိရသည့်ဧပြီလ29ရက်နေ့ကမတရားမြို့နယ်ကြောက်တရားကျေးရွာမှအကြမ်းဖက်စစ်သား10ဦးသည်အဖာမျိုးစားကားလေးတစ်စီးဖြင့်ကြောက်တရားရွာတင်မြောက်ဘက်တိုးထွက်လာစဉ်မိုင်းဆွဲပြီးလက်နက်ငယ်များဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ရာကားမှာတိမ့်မောက်သွားကြောင်းရင်းတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်တပ်မှဗိုလ်တဦးသေဆုံးပြီး2ဦးဒဏ်ရာရရှိကာရင်းဒဏ်ရာရရှိသူများလည်းထပ်မံသေဆုံးနိုင်ကြောင်းသိဧပြီလ28ရက်နေ့ညနေ 5:00 နာရီခန့်တွင်ချောင်းဦးမြို့ဘောလုံးကွင်းမြောက်ဘက်သုံးထက်တိုက်ပေါ်တွင်တက်ဆွဲနေသောစစ်သားများကိုတော်လန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်ခဲ့ပြီးစစ်သားတအူးပွဲချင်းပြီးတေဆုံးပြီး2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရသည့်ဒရုန်းနဲ့တိုက်ခိုက်ခဲ့ပါစခွေ3កောင်ထိတဲ့တကောင်တေဆုံးပြီး2កောင်ကတော့ဒဏ်ရာပြင်းထန်ရရှိတဲ့ချောင်းဦးစေးယုံမှာစေကူတမှုခံယူနေတယ်လက်နက်ငယ်တွေနဲ့လည်းရန်တန်းပစ်ခတ်နေပြီးအော်ဟစ်နေတယ်ခုချောင်းဦးမြို့ခြေဆိုင်ပေါ်တခွဲအညာမိုင်းအဖွဲမှတာဝန်ရှိသူတဦးကပြောဆိုသည်အဆိုပါတိုက်ခိုက်မှုကိုချောင်းဦးမြို့ခြေဆိုင်ပေါ်တခွဲအညာမိုင်းအဖွဲမုံရွာခရိုင်တပ်ရင်းရှစ်ခရိုင်တပ်ရင်းစဲနှစ်တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရသည်နောက်ထပ်တင်ဆက်ပေးမယ့်သတင်းကကြာတိုက်ချင်းတွင်တိမ့်ပိုက်နိုင်ပြီဟုနောက်ဖွဲ့များကတရားဝင်ကြေညာစစ်တပ်ဘက်မှတေဆုံးမှုများပြပြီးလက်နက်များသိမ်းဆည်းရရှိချင်းပြည်နယ်ကံပတ်လက်မြို့နယ်ကျင်တွေးမြို့ကိုသိမ်းပိုက်နိုင်ပြီဖြစ်ကြောင်းချင်းညီနောင်ဖွဲ့များကယနေ့တရားဝင်ကြေညာသည့်2023ခုနှစ်ဒီဇင်ဘာလ22ရက်နေ့မှစတင်၍ချင်းပြည်နယ်ကံပတ်လက်မြို့နယ်ကျင်တွေးမြို့ရှိစစ်ကောင်စီစခန်းကိုနယ်မြေကန် CDF ကံပတ်လက်နှင့်အတူအခြား CDF ပူးပေါင်းတပ်များ PDF တပ်များကစတင်ခိုက်ခဲ့ကြောင်း2024ခုနှစ်ဧပြီလ29ရက်နေ့နနက်9:30နာရီချိန်တွင်စစ်ကောင်စီစခန်းတစ်ခုလုံးကိုတိုက်ခိုက်သိမ်းယူနိုင်ခဲ့သည့်အပြင်လက်နက်ခဲယမ်းများကိုလည်းသိမ်းဆည်းရရှိကြောင်းသိရှိရအကျဉ်းတွင်ပွဲတွင်ဇိုမီဖက်ဒရယ်အစည်းအရုံးချင်းမျိုးသားအဖွဲ့ချုပ်ချင်းမျိုးသားကောင်စီမင်းတက်မရာနေမြေအုပ်ချုပ်ရေးကောင်စီချင်းကာကွယ်ရေးတပ်ဖွဲ့ကံပတ်လက်ချင်းလင်းကာကွယ်ရေးတပ်ဖွဲ့မတူပြီးအပါဝင်တော်လန်ရေးတပ်များကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည့်စစ်သားတွေအရှင်ဖမ်းဆီးရရှိတာလည်းရှိတယ်စစ်တပ်ဘက်မှတေဆုံးတာလည်းများတယ်လက်နက်တွေလည်းသိမ်းဆည်းရရှိတာများပါတယ်ခုတော်လန်ရေးသတင်းရင်းမြစ်ကပြောဆိုအကျဉ်းတွေးမျိုးမကြဆုံးရေးလေချောင်းဖြင့်မတ်လ17ရက်နေ့တွင်တစ်ကြိမ်မတ်လ23ရက်နေ့တွင်နှစ်ကြိမ်ရဟယင်ဖြင့်လူခြားတစ်ကြိမ်မတ်လ26ရက်နေ့တွင်3ကြိမ်မတ်လ29ရက်နေ့6ကြိမ်မတ်လ30ရက်နေ့တွင်6ကြိမ်ဧပြီလ3ရက်နေ့တွင်13ကြိမ်ဧပြီလ6ရက်နေ့တွင်3ကြိမ်ဧပြီလ7ရက်နေ့တွင်4ကြိမ်ဧပြီလ9ရက်နေ့တွင်18ကြိမ်ဧပြီလ10ရက်နေ့တွင်9ကြိမ်ဧပြီလ11ရက်နေ့တွင်5ကြိမ်ဧပြီလ16ရက်နေ့တွင်23ကြိမ်ဧပြီလ18ရက်နေ့တွင်5ကြိမ်ဧပြီလ19ရက်နေ့တွင်10ကြိမ်ဧပြီလ20ရက်နေ့တွင်16ကြိမ်ရဟယင်ဖြင့်လူချ4ကြိမ်ဧပြီလ22ရက်နေ့တွင်12ကြိမ်ရိခာပစ္စည်းချဧပြီလ23ရက်နေ့2ကြိမ်ဧပြီလ24ရက်နေ့တွင်60ကြိမ်ဧပြီလ25ရက်နေ့တွင်19ကြိမ်2ကြိမ်ပစ္စည်းချဧပြီလ26ရက်နေ့တွင်56ကြိမ်15ကြိမ်ပစ္စည်းချဧပြီလ28ရက်နေ့တွင်5ကြိမ်10ကြိမ်ပစ္စည်းချဧပြီလ29ရက်နေ့17ကြိမ်စုစုပေါင်း283ကြိမ်ဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရတက်ကုံးပြူစခန်းသိမ်းပွဲမှာတော်လန်ရေးရဲဘော်တွေထိခိုက်မှုရှိလို့ပြန်ဆုတ်ခွာခဲ့ရစစ်ကောင်စီတပ်သားတွေနဲ့ပြူတွေလည်းထိခိုက်သေးဆုံးမှုများနိုင်တယ်လို့ဆိုမကွေး
ခရိုင်ပေါင်မြို့နယ်မှာရှိတဲ့တက္ကုံပြူရွာကစစ်သားနဲ့ပြူစောထီးတွေအထိုင်ချထားတဲ့ဘန်ဂါတွေကိုတော်လန်ရေးတပ်ဖွဲ့တွေကပြီးခဲ့တဲ့ရက်ပိုင်းကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ဘန်ဂါ၃ခုအထိတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပေမဲ့တော်လန်ရေးရဲဘော်တွေဘက်ကထိခိုက်မှုတချို့ရှိတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ Chuck Guerrilla Force ထံကသိရပါတယ်။ April 1ကပေါင်မြို့နယ်တက္ကုံပြူရွာမှာအထိုင်ချထားတဲ့စစ်ကောင်စီရဲ့ဘန်ဂါတွေကိုမနက်၂နာရီကစလို့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာဘန်ဂါ၃ခုသိမ်းပိုက်နိုင်ခဲ့ပြီးနောက်ဆုံးဘန်ဂါကိုတိုက်ခိုက်နေချိန်အတွင်းမှာတော်လန်ရေးပျောက်ကြားတပ်ဖွဲ့ဝင်တချို့လက်နက်ကြီးစထိမှန်တာတွေရှိတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတာဖြစ်ပါတယ်။ကျွန်တော်တို့တပ်ဖွဲ့ပေါ်၂ယောက်ကတော့ဦးကောင်းနဲ့ကျောဘက်ချမ်းရဲ့ဝမ်းပိုက်ချမ်းကနေရာတွေကိုမိုင်းစထိသွားပေမဲ့ level 1ကြီးကဝစ်သွားတော့တိတ်တော့မစိုးရိမ်ရပါဘူးလို့ Chuck Guerrilla Force ရဲ့တာဝန်ခံကိုပေါ့ကုန်းကပြောပါတယ်ကိုပေါ့တော့တက်ကုန်းပြူရွာကိုသွားသိမ်းတာကျွန်တော်တို့တက်အပါဝင်နှစ်ခေါက်သုံးခေါက်လောက်တော့ရှိပြီဗျမသိမ်းနိုင်သေးဘူးဒါကြောင့်အဲ့ရွာကိုစည်ရေးပြစ်မှတ်ထားပြီးလုဆောင်နေပါတယ်ရန်သူဘက်ကလည်းအခိုင်အမာခံစစ်ပုံစံနဲ့ပြင်ဆင်ထားတော့တိုက်ရတာခက်ခဲမှုရှိတယ်အဲ့လိုအပြင်ကျွန်တော်တို့ရဲဘော်တွေစီမှာကြီးကအင်ဂျီအုတ်ထုတ်တွေလိုအပ်ချက်ရှိတော့ရဲဘော်တွေဘက်ကထိခိုက်တာတွေရှိရဲဗျလို့ပြောပြပါတယ်။ပါခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်သားတွေနဲ့ပြူစောထီးတွေထိခိုက်သေးဆုံးမှုများနိုင်တယ်လို့ပြူကောင်းဆောင်တယောက်လည်းတေနိုင်လောက်တဲ့ဝမ်းပိုက်ကြီးထိမှန်ဒဏ်ရာရသွားတယ်လို့သိရပါတယ်။ပြူနာမည်ပေးထားတဲ့ဒီစစ်စင်ရေးကို6မြို့နယ်ပျောက်ကြားတပ်ဖွဲ့ရနဲ့အတူ6ပကဖာတိုက်ခိုက်ရေးပျောက်ကြားတပ်ဖွဲ့ Young Revolution Force နားပေါက်ပေါက်တောင်ပိုင်းတပ်ဖွဲ့နဲ့မဟာမိတ်တပ်တွေပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။တင်းနန်းသူ900ကျော်တက်ရောက်ခဲ့တဲ့ Handif စစ်ပြူဟာအမှတ်9ရဲ့အခြေခံစစ်တင်နန်းရဲ့တင်နန်းကရင်ရေးတက်ကနစ်ကတိုးချဲ့ဖွဲ့စည်းထားတဲ့ဗျူဟာအစ်တစ်ခုဖြစ်တဲ့စစ်ပြူဟာအမှတ်9ရဲ့အပတ်စဉ်တက်အခြေခံစစ်တင်နန်းစင်းပွဲကိုဧပြီလ30ရက်မနေ့ကကရင်နီပြည်ဒီမော့ဆိုမြို့နယ်အရှိချမ်းတနေရာမှာပြုလုပ်ခဲ့တယ်လို့ရှမ်းပြည်နယ်တောင်ပိုင်းတော်လန်ရေးလူငယ်အဖွဲ့ SRI ကထုတ်ပြန်ပါတယ်။အခြေပြုလုပ်ခဲ့တဲ့ Handif စစ်ပြူဟာအမှတ်9ရဲစစ်တင်နန်းကိုတင်နန်းသားတင်နန်းသူစုစုပေါင်း900ကျော်နဲ့တင်နန်းစင်းခဲ့တာဖြစ်ပြီးကရင်နီဒေသရင်းကရဲဘော်တွေနဲ့ရှမ်းပြည်နယ်တောင်ပိုင်းကရဲဘော်နှင့်ရကျော်တို့တင်နန်းတက်ရောက်ခဲ့ကြရာရှမ်းပြည်နယ်တောင်ပိုင်းတော်လန်ရေးလူငယ်အဖွဲ့3ကရဲဘော်တက်69ဦးတင်နန်းပါဝင်တက်ရောက်ပြီးစီးခဲ့တယ်လို့သိရပါတယ်။ကိဝဲရေးတက်ကန်ကချင်းပပြုလုပ်တဲ့တင်နန်းစင်ပွဲကိုရှမ်းပြည်နယ်တောင်ပိုင်းတော်လန်ရေးလူငယ်အင်အားစု3ကတာဝန်ရှိသူများလည်းတက်ရောက်ခဲ့တယ်လို့သိရပါတယ်။တင်နန်းစင်းပွဲမှာတင်နန်းစင်းလာတဲ့ရဲဘော်တွေကတိုက်ခိုက်ရေးဆေးတက်ကယ်ဆယ်ရေးရုံးပိုင်းနဲ့ထောက်ပို့တပ်ဖွဲ့ဝင်တွေအနေနဲ့ပါဝင်သွားမှာဖြစ်တယ်လို့ဆွေကဆိုပါတယ်။ရှမ်းပြည်နယ်တောင်ပိုင်းတော်လန်ရေးလူငယ်အဖွဲ့ရှိရီကိုလက်တွဲခေါ်ဆောင်ပေးတဲ့အရင်နေမျိုးသားကာကွယ်ရေးတပ်ခန့်ကိုအထူးကျေးဇူးတင်ရှိပြီးရည်ရွယ်ချက်ပန်းတိုင်တူတဲ့ညီနောင်မဟာမိတ်တပ်ရင်းတပ်ဖွဲ့တို့နဲ့အတူလက်တွဲတိုက်ပွဲဝင်ပြီးအောင်မြင်မှုပန်းတိုင်ရောက်တဲ့အထိခရီးဆက်သွားမယ်လို့စရေ1800တက်ရင်းက